ကရင်မျိုးသားကာကွယ်ရေးတပ်မတော်KNDO စစ်ဦးစီးချုပ်ဗိုလ်မှူးချုပ်စောနယ်သားများနဲ့တခြားတပ်မှုတယောက်ကိုတာဝန်ကနေယာယီရဆိုင်ဖို့ညွှန်ကြားစာတစ်စောင်ထွက်ပေါ်လာပြီးတဲ့နောက်မှာတော့ကရင်ပြည်သူတွေကြားမှာဝေဖန်မှုတွေအမျိုးမျိုးထွက်ပေါ်လာတာကိုတွေ့ရပါတယ်။အခုကတော့ကျွန်တော်ကြားရတာ ဒီစစ်ပိုင်းဆိုင်ရာကောင်းဆောင်တွေကပဲဦးစီးဦးဆောင်ပြီးတော့မှဒီစစ်ဆေးလုပ်မယ်လို့ကျွန်တော်တို့ဟိုသိရတယ်ပေါ့နော်ဆိုတော့ဒီစစ်ဆေးစီးကဘယ်လောက်ချေကြမလဲဒီသူတို့တွားပြီးတော့ပြဆိုမင်းများမှုလုပ်မလဲဘယ်လိုကိုင်လိုင်းနဲ့တွားမလဲဆိုတာတော့ကျွန်တော်အဲ့ဒါတော့မသိဘူးသူပေမဲ့တစ်ခုကယူကြည့်တာကပါလဲဆိုတော့အခု accused case ပေါ့နော် accused case ဆိုတာ KNDO ကျုံနဒာနေပြီးတော့မှဒီတာဥစားဒီကေဒီကိုလောက်တယ်ဆိုပြီးတော့မှအခုတော့ဆွဆွဲတယ်တဘောပေါ့နော်ဒါဟုတ်တယ်မှန်တယ်ဆိုတာကတကယ်ဆိုစစီးပြီးမှဒါဘယ်လောက်ထိမှကံမှုရှိတယ်ဘယ်လောက်ထိမှကံမှုရှိတယ်ဆိုတာကအဖြစ်ပေါ်မလဲကျွန်တော်နေတယ်။ ကရင်ငင်းချင်းရဲ့အထောက်အကူပြုကွန်ရက်အဖွဲ့ KPSN ကပြောရေးဆိုခွင့်ရှိသူစောအလက်စ်ကသူ့ရဲ့အမြင်ကိုပြောပြသွားတာပါ။ဒါပေမဲ့အဓိကဒီမှာတစ်ခုကကျွန်တော် 3ထားမိတာနဲ့ပြီကျွန်တော်တို့ဒီကပြရမှာကျွန်တော်တို့တေချာလစ်လာဆုံးကြမှာကအဓိကပါဖြစ်မလဲဆိုတော့တေဆုံးသွားတဲ့ဒီလူ25ယောက်ပေါ့နော်ဟိုဖြစ်ဒီဟိုအသက်တယ်ဆိုပြီးတော့မှဒီဆွဆွထားတဲ့ကိစ္စကတကယ်တော့ဒီ25ယောက်တေဆုံးတာကဒီ25ယောက်ကတကယ် prisoner of war ပေါ့နော်တကယ်ဒီဖမ်းပြီးလို့တကယ်ဖမ်းခံရလို့တကယ်ဟိုကိုမြေခံရသလားဒါမှမဟုတ်ရင်တိုက်ပွဲအတွင်းမှာဖြစ်ပြီးတော့မှ ကိုမြခံရတယ်လားဆိုတော့အခြေခံနှစ်ခုပေါ်မှာဒီအခြေခံပြီးတော့မှကျွန်တော်ထင်တာကဒီ case ကအဆုံးဖြတ်ပေးမယ်လို့ကျွန်တော်ထင်တယ်။ဒါလည်းဆိုတော့တချို့မြင်တာကတော့ဒါတော့ prisoner of war ပေါ့နော်။ဒါ prisoner of war ဆိုတာဒါ Geneva Convention ရကတော့ဒါဒီလိုလှုပ်ထုတ်လို့နေတယ်ဒီလိုဒီလက်လက်နဲ့ဒီဟိုကဖြစ်တဲ့လူတွေတက်လို့မရဘူးပေါ့နော်။ဆိုတော့ဒီ Geneva Convention တို့တခြားဟာတွေရှိတယ်ပေါ့နော်။တိုးပေမဲ့လည်းတစ်ဖက်မှာကဒါဒီ prisoner of war တကယ်ဟုတ်လားမဟုတ်လားဆိုတော့ determine လောက်က factor ကိုကြည့်ဖို့လိုမှာလို့ကျွန်တော်မြင်တယ်။ factor ကသူတို့ဖြစ်တကယ်လည်းဒီလူတွေတက်ွက်ချင်းနဲ့ကလိုက်နေ ဟိုကကုမြခံတဲ့ပြဿနာမျိုးဖြစ်လာဒါမှမဟုတ်သူတို့ကိုလို့ကြွကြွဟိုကဒီဖန်စီပြီးမှသူတို့ကိုကုမြတာလားဆိုတဲ့ဒီအခြေခံတစ်ခုပေါ်မှာကျွန်တော်ထင်တာကပို့ပြီးတော့မှ case ကဒီဘယ်လောက်အထိတွားမလဲဆိုတာကျွန်တော်ထင်တာကအဲ့လိုမဖြစ်လာနိုင်တယ်ပေါ့နော်ဒီရေးရုံမှုနဲ့ပတ်သက်ပြီးတော့ KNU ဘဟုအနေနဲ့စုံစမ်းစစ်ဆေးမှုတွေကိုလုပ်ဖို့ထောက်ပြန်ထားပါတယ်အဲ့လိုပဲဗိုလ်မှူးချုပ်စောနယ်သားများကလည်းတာဝန်ကနေရပ်ဆိုင်တာကိုလက်မခံဘူးလို့ပြောဆိုထားတာပါ ဘုကဇာတန်တော်တော်ဝဲကလို့ထထဝဲလေလေဘုကကွေထနာကစာထုတ်ပြန်လိုက်တယ်။ဘာလဲဆိုတော့ကျွန်တော်နဲ့ဘူပါဝါတို့ရဲ့ယာဒုတာဝန်ကိုရက်ဆိုင်ဖို့ဖြစ်တယ်။အဲ့ဒါကျွန်တော်တို့မြင်တာကဒါရီအားလုံးကရန်သူရဲ့လှုပ်ဆောင်မှုတွေဖြစ်တယ်။အခုအချိန်ဟာကျွန်တော်တို့တိုက်ပွဲဝင်နေတဲ့အချိန်စစ်မြေပြင်မှာရှိနေတဲ့အချိန်ဖြစ်တယ်။ကျွန်တော်တို့ကိုယာဒုတာဝန်တွေကိုရက်ဆိုင်လိုက်မယ
do a load to Alongo, Turuga, Lopini, their tray. Eri Tobian, your chalare sagu, chinoro, lekanumiabu. Tajau chinole, Godulu nemi, Alongo sabu lide. Eri boma gals on with Piduriga, di Jangago nalezi chinde. Tulala shiene a bibu kere, KNU buho gawe y tanaga topian lide. Tawiani ya yes I lide, Nunjaza, boma, lamakam, bulo, KNDO seuzito. ဘုံမှုကျောက်စောနေသားများကဇူလိုင်လ7ရက်နေ့မှာသဘောထားထုတ်ပြန်ခဲ့သလိုပဲလူမှုကွန်ရက်စာမျက်နှာမှာလည်းကရင်ဘာသာနဲ့တူကိုယ်တိုင်ပြောဆိုထားတာပါဒီပြဿနာကိုဘယ်လိုပုံစံမျိုးနဲ့ကင်တွယ်ဖြေရှင်းကြမှာလဲကရင်ပြည်သူတွေထဲမှာဆိုရင်လည်းသဘောထားကွဲလွဲမှုတွေရှိလာသလိုကရင်အမျိုးသားအစည်းအရုံးခင်းညူအတွင်းမှာလည်းစိတ်ဝင်ကွဲမှုတွေဖြစ်လာမှာကိုစိုးရိမ်နေကြပါတယ် ဒီကလည်းကွာလေဒီတကြီးမယ်ဆိုကျွန်တော်နိုင်ငံတကာကဒီလူသူတွေကျွန်တော်ပြည်တွင်းပြည်အတွင်းကဒီကျွန်တော်တို့ဒီတိုင်းဆိုင်ရာစစ်သားတွေကြအစပေါ့နော်ဟိုမြေကြီးမနာဒီခေအနေကောင်းဆောင်တွေရဲ့ဒီဆုတ်ကက်ချက်တွေမြေကြီးမနာဖြစ်တာတွေဖြစ်တယ်ဆိုတော့ခေအနေကောင်းဆောင်တွေနဲ့အခုလက်ရှိကတော့ဒီစကောင်းမှုတို့ဘယ်လိုကြော်ဖြတ်မလဲဒီနိုင်ငံတကာဘက်ကလည်းစောင့်ကြည့်နေတယ်နောက်ပြီးကျွန်တ
ဒီကနေ့ကတော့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 
ကျွန်တော်တို့လက်ခံလို့မရဘူးဘာဖြစ်လို့လဲဆိုတော့တိုင်းဘူးကဒီကိစ္စနဲ့ပတ်သက်တဲ့ကျွန်တော်တို့ရဲ့ရဲဘော်ရဲဘက်တွေကိုစုံစမ်းစစ်ဆေးဖို့ညွှန်ကြားလာတာတရားရမမှန်ဘူးတရားရန်သူရဲ့အလုပ်တွေကိုလိုက်ပါလှုပ်ဆောင်နေတဲ့အတွက်ကျွန်တော်တို့လက်ခံလို့မရဘူးကျွန်တော်တို့လက်ခံလိုက်ရင်ရန်သူအလုပ်တွေအားလုံးကိုကျွန်တော်တို့လှုပ်ဆောင်သူလို့ဖြစ်သွားမယ်အဲဒါကြောင့် NCA လုပ်ငန်းစဉ်တွေကိုလှုပ်ဆောင်နေတဲ့ခေါင်းဆောင်တွေပြီးတော့ရန်သူရဲ့အစီအစဉ်ကိုလိုက်ပါလှုပ်ဆောင်နေတဲ့သူတွေအားလုံးရဲ့နောက်ကိုဒီနေ့ကစပြီး80ကျွန်တော်တို့လိုက်လို့မရတော့ဘူးကျွန်တော်တို့သွားရမှာကKNU လမ်းစဉ်အစီအစဉ်ဆုံးဖြတ်ချက်ပြီးတော့ခေါင်းဆောင်စွမ်းပါဦးကြီးရဲ့စကားလေးရဲ့အဲ့ဒါတွေကိုအဓိကထားပြီးတော့အောင်မြင်မှုရောက်80လှုပ်ဆောင်သွားရမှာဖြစ်ပါတယ် KNU ရဲ့နိုင်ငံသားရေးတာဝန်ခံပတူစောတော်နီကတော့အခုလိုမျိုးပြောပါတယ်ဟိုကျွန်တော်တို့ဘာမှပြောစရာမရှိဘူးကျွန်တော်တို့ရေအိုးစားလေဟိုထောက်ပြန်ပြီးသားပါဒီကိစ္စကိုဆက်လက်ကန်တွယ်ပါမယ်ဆိုတာလေဟိုအကင်းကိုဌာနချုပ်ဟိုဆေးဦးစီးဌာနချုပ်ကရောအဲ့ထောက်ပြန်ပြီးသားမို့ဒီအတန်ပဲဆက်သွားပါမယ်ဒီတစ်ခုကကျွန်တော်ပြောလို့မရပါဘူးအဲ့ဒီကိစ္စနဲ့ကျွန်တော်မှပြောပိုင်ခွင့်မရှိဘူးဒ
ကျွန်တော်တို့ဒရင်ဌာနအနေနဲ့ဆက်သွယ်လို့မရခဲ့ပါဘူးကျွန်တော်တို့ဒရင်ဌာနအနေနဲ့ဆက်သွယ်လို့မရခဲ့ပါမယ်ကရင်ဒရင်ဌာနတစ်ခုဖြစ်တဲ့ KIC ဒရင်ဌာနမှာတော့ခင်ရဲ့ဒူးဥက္ကဋ္ဌကအခုလိုမျိုးကရင်ဘာသာနဲ့ပြောဆိုထားပါတယ်ဒီတကပတ်တကပတ်အတပါဖလာတော်ဒီအခုဖြစ်စီမှာနှစ်ပတ်စလုံးကပေါ်ထွက်လာတဲ့ challenge တွေရကကျွန်တော်တို့ဒီကြမတရားဘူးဒါကိုကျွန်တော်တို့ကစုံစမ်းစစ်ဆေးဖို့လိုမယ်အဲအကြောင်းစုံစမ်းစစ်ဆေးရဲ့အလုပ်တစ်ခုကိုကျွန်တော်တို့ ကုလိုဆောင်ရွက်စစ်ဆေးမှုလုပ်နေစဉ်ကကွေရဲ့အဖွဲ့စီဦးစီချုပ်ရာထူကနေတူကိုယာယီရက်ဆိုင်တာဖြစ်ပြီးအဲ့ဒါပြင်ထုတ်ပေါ်လာတဲ့ရလအပေါ်မှာစီရင်ဆုံးဖြတ်ပိုင်ခွင့်ရှိသူတွေစီကိုတင်ပြပြီးမှစီရင်မှုတွေနောက်တစ်ဆင့်လုပ်ဆောင်သွားရမှာဖြစ်ပါတယ် ကျွန်တော်တို့အဖွဲ့အစည်းဟာကိုယ့်ရဲ့စီမင်းစည်းကမ်းနဲ့ရည်တည်တဲ့အဖွဲ့အစည်းဖြစ်တယ်ကုတ္တမတော်အနေနဲ့ရန်သူကိုစစ်ပွဲမှာဖမ်းမိပြီးဖြစ်စေလက်နက်ချတဲ့ရန်သူကိုဖြစ်စေဘလို့ပေပုံကန်တွေရမလဲဆိုတာစီမင်းစည်းကမ်းနဲ့အားလုံးရှိတယ်ကိုယ့်အဖွဲ့အစည်းအနေနဲ့ကိုယ့်ရဲ့စီမင်းစည်းကမ်းအတိုင်းဆွတ်ကန်ထားဖို့လိုတယ် စစ်ကောင်စီရဲ့ဂျွန်လ၁၄ရက်နေ့မြောက်ရီကထုတ်တဲ့သတင်းစာထဲမှာတော့မေလ31ရက်နေ့မှာမြောက်ရီခရိုင်ကနေလီမော်ခီသွားကာလန်ဦးဟူချောင်းတရာဆောက်လုပ်ရေးလုပ်တာ59ခုနှစ်ယောက်ကိုဖမ်းဆီးသွားတယ်လို့ဆိုထားပါတယ်အမျိုးသား32ယောက်အမျိုးသမီး6ယောက်နဲ့ကလေးဆယ်ဦးပါဝင်တယ်လို့ဆိုထားတာပါအဲ့လိုမျိုးဖမ်းသွားပြီးတဲ့နောက်မှာကလေးငယ်တွေအပါအဝင်အမျိုးသမီး25ယောက်ကိုတော့ပြန်လွတ်ပေးခ
ဒီမှာတော့လက်ပြန်ကျူးတုတ်ထားတဲ့ရုပ်လောင်းတွေကိုတွေ့ရှိခဲ့တယ်လို့ထုတ်ပြန်ထားတာပါအဲ့ဒီလုံရက်ကိုဖြည့်ရှင်ပေးဖို့အရှိတောင်တိုင်းစစ်ဌာနချုပ်တိုင်းဘူးက KNU ဘဟုကိုဇွန်လ17ရက်နေ့မှာစာပို့ခဲ့ပါတယ်စစ်ကောင်စီကထုတ်ပြန်တဲ့အဲ့ဒီဓာတ်ပုံတွေထဲမှာတော့တေဆုံးသူတွေရဲ့ရုပ်လောင်းတွေဟာပျောက်ကြားဘောင်းမီတွေဝတ်ထားတာကိုလည်းတွေ့ရပါတယ် KNDO ဘက်ကတော့တေဆုံးသွားသူတွေဟာအရက်သားတွေမဟုတ်ပဲဆောက်လုပ်ရေးလုပ်သားအဖြစ်အသွင်ယူထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဖြစ်ကြောင်းသက်သေတွေလည်းသိသိရမိထားတယ်လို့တုတ်ပြန်ထားပါတယ် KNU ကာကွယ်ရေးဌာနကဝေါ်လီမှာဖြစ်ခဲ့တဲ့လူအစုလိုက်အပြုံလိုက်တေဆုံးစေခဲ့တဲ့အမှုနဲ့ပတ်သက်ပြီး KNDO ခေါင်းဆောင်ဗိုလ်မှူးချုပ်စောနေသားများနဲ့ဗိုလ်စောပါဝါတို့ကိုတာဝန်ကနေယာယီရက်ဆိုင်ကြောင်းထုတ်ပြန်ထားတာပါ ဒါနဲ့ပတ်သက်ပြီးတော့စိတ်ဝမ်းမကွဲစေဘဲနဲ့အချင်းချင်းတွေ့ဆုံညှိနှိုင်းပြီးအပြေရှာသွားကြဖို့ပြည်ပနိုင်ငံတွေကိုရောက်နေကြတဲ့ကရင်အဖွဲ့အစည်းတချို့ကဇူလိုင်လ12ရက်နေ့မှာ KNU ခေါင်းဆောင်တွေစီကိုစာပို့ပြီးတော့တောင်းဆိုထားတာလည်းရှိပါတယ်အဓိကပြန်ပြီးတော့မှဒီကိစ္စဖြစ်လာရတဲ့ဒီအကြောင်းရေးကိစ္စကတော့ကျွန်တော်ကြည့်ကြတော့မသိဘူးဒုက္ခနဲ့လည်းနိုင်ငံရေးနဲ့အညာရေးဆက်ဆက်တယ်လို့ပြောလို့ရှိတယ်မှမဟုတ်နံပါတ်1ကဒီ KNU ကNCE ထိုးပြီးတော့သူတို့ဒီ GMC ဆိုတဲ့ပြဿနာပြိပခတ်ဖြစ်ရန်တရားတွေရှိတယ်။ဒီNCE အောက်မှာသူတို့ဒီလိုက်နာမယ့်စီးနင်းစခန်းရှိတယ်။ဒါပေမဲ့အဲ့ဒီစီးနင်းစခန်းတွေကိုပြောရမယ်ဆိုရင်တတ်မတော်ကလုံးဝလက်မနာပဲနဲ့သူတို့ဒီ KNLA နဲ့ဒီ KNU ထိချက်တဲ့နေရာမှာဆေးအတိတ်တိုးချက်တဲ့
ဒီလူတွေအဲ့ဒီခြေထပ်ပို့တဲ့တရားတွေဖောက်တယ်လားတွေဖောက်တဲ့ကိစ္စတွေဆက်တက်လုပ်တယ်အစီအထုံးတဲ့နောက်ပိုင်းမှာနော်ဆိုတော့ဒါပေမဲ့ဒီ GMC ရဲ့ရန်ပြအောင်မှာကဒီဖြစ်လာတဲ့ပြဿနာတွေကိုပြောရမယ်ဆိုအခုမှဖြစ်ရှင်းနေတာကျွန်တော်မတွေ့ရဘူးဒါကြည့်ကျွန်တော်တို့ဒီတပ်မှ9မှာတို့ဒီတပ်မတော်တပ်မတော်သားတွေအရှိတမနေပြီးတော့ရွာသားတွေပြစ်တက်တဲ့ကိစ္စတွေ GMC မှာတည်တယ်ဒါမှတခုမှဖြစ်ရှင်းလို့မရဘူးဆိုတော့အဲ့ဒီဆက်ဆက်နေတဲ့ဒီ MC နဲ့ဆက်ဆက်နေတဲ့ငံကြီးပြဿနာတွေတုံတွဲလာတယ်လို့ပဲကျွန်တော်နားလည်တယ်အာနာသိမ့်ပြီးတဲ့နောက်ပိုင်းမှာဆိုရင် KNU ရဲ့တပ်မဟာအတော်များများမှာစစ်ကောင်စီတပ်တွေနဲ့တိုက်ပွဲတွေပိုပြီးတော့ပြင်းထန်လာတယ်လို့ BGF တပ်ဖွဲ့တို့တုံပြီးတော့ဝင်လာတာမျိုးစစ်အင်အားဆက်တိုက်တိုးချဲ့နေတာမျိုးတွေလေရင်တွေ drone တွေနဲ့နေစဉ်လိုလိုလာရောက်ကြည့်တာပြစ်တာတွေကိုစစ်ကောင်စီဘက်ကလှုံ့ဆော်နေတယ်လို့ဒေသခံတွေနဲ့ကရင်အရက်ဖက်အဖွဲ့အစည်းတချို့ကလည်းပြောဆိုထားပါတယ်ဒီကာလကစီရီပြည်ပခပြောမယ်ဆိုရင်ဒီထံမဲ့ကာလလည်းပြောလို့မမှားဘူး။နောက်အဲ့ဒါကြောင့်ကျွန်တော်ခုနပြောနေတယ်ဒီထိုးစစ်တွေနော်အကြီးကြီးထိုးနေတယ်ဒီစစ်ကောက်စီတပ်ဖွဲ့နဲ့ပြန်လည်ခုခံနေတယ်ဒီ KNDO နဲ့ KNLA ကခုခံပြီးတော့မှခုလူမျိုးနဲ့ခုနယ်မျိုးပြန်လည်ခုခံတဲ့ကာလမှာနော်ဒါပြည်ပခဖြစ်တဲ့ active war လို့ခေါ်နော် active conflictဖြစ်တဲ့အချိန်လုံးကျွန်တော်တို့အဲ့လိုပဲဟိုအတိတ်ပဲကောက်ကြည့်တယ်မနော်အဲ့ဒီအတွက်ခုနဒီ KNDO ကနေပြီးကွန်မြူနတီတဲ့တဲ့တဲ့ဒီ25ရက်ကိစ္စက active conflict မှာဖြစ်နေတဲ့အချိန်မလို့ဖြစ်သွားတဲ့ကိစ္စလားနော်ဒါမှမဟုတ်ရေတိုက်ပွဲဖြစ်နေကလားဖြစ်သွားတဲ့ကိစ္စလားဒါမှမဟုတ်ရေသူတို့ကတကယ်ပဲဖန်ဆီးပြီးတော့မှနော်နောက်ပိုင်းမှဟိုကွန်မြူနတီကိစ္စလားဆိုတာကစုဝစီတခြားပေါ်ပေါ်လို့ရတယ်ဘယ်လိုဆိုဒီဟာတကယ်ပြည်ပခိုင်အချိန်မှာဖြစ်လို့ကျွန်တော်မြင်တယ်အဲ့ဒီအတွက်ဒီ active conflict ဖြစ်တဲ့ကာလမှာနော်ဘယ်လိုဒီ active ဒီ active unconflict ကာလကိုဘယ်လိုအသေးစိတ်ယူလဲပေါ့နော်ဒီကုပြင်းတဲ့ကိစ္စနဲ့ဘယ်လိုဆက်ဆက်ပြီးတွေးမလဲပေါ့နော်ဒါတစ်ချက်ပေါ့နော်ဒါစေစားနဲ့ပြဿနာလို့ကျွန်တော်မြင်တယ်ဒါကျွန်တော်သုံးသပ်တဲ့ဟာပေါ့နော်အခုလိုကြုံနေရတဲ့မြေပြင်ကအခြေအနေမှာ KNDO နဲ့ KNLA ကခုခံပြီးတော့တိုက်ခိုက်နေတဲ့ကာလဖြစ်တဲ့အတွက်အခုဖြစ်လာတဲ့ပြဿနာကိုတေချာစုံစမ်းစစ်ဆေးဖို့တောင်းဆိုထားကြပါတယ်။အဲ့ဒီအတွက်ဒီအခုလက်ရှိကိဒီနယ်မှာဒီတပ်တော်ဖြတ်တာဖြစ်တဲ့ကိစ္စတွေကနော်တပ်တော်ဖြတ်တာဖြစ်တဲ့ကိစ္စဆိုတော့ရန်သူလည်းတပ်ရန်သူလည်းကိုလူတပ်ပေါ်တာဒီချစ်ဒီတာဒီလိုဖြစ်တဲ့ကာလကိုနော်ဆိုတော့ဒီကိစ္စကိုဒီထမိုင်းလုပ်ဖို့ကဘယ်ပေါ်မှာအခြေခံပြီးဒီထမိုင်းလုပ်မလဲအဆုံးပြမလဲဆိုတော့ကျွန်တော်ကတိတ်ကြီးကြီးတဲ့ဟိုဆုံးဖြတ်ချက်ဖြစ်တယ်တိတ်ကြီးကြီးတဲ့စုံစမ်းစစ်ဆေးမှုဖြစ်တယ်တိတ်ကြီးကြီးတဲ့ဒီကိရဖွဲ့စည်းကိအထူးသဖြင့်ကိရဖွဲ့စည်းရဲ့ဒီအနာကဒီဂုတ်တခါလည်းမြန်မာဆက်ဆံလို့ကျွန်တော်ထင်တယ်မြန်မာနိုင်ငံဆိုင်ရာ UN ညုံကလည်း KNDO ကဖမ်းဆီးသွားပြီးတော့တည်ဆုံသွားတဲ့25ဦးကိစ္စနဲ့ပတ်သက်ပြီးတော့စိုးရိမ်ကြောင်းကိုသတင်းထုတ်ပြန်ထားပါတယ် KNU ကတော့စစ်ပွဲအတွင်းမှာလက်နက်ကင်တွေစောင့်ထိန်ရမယ်ဂျနီဗာကွန်ဗင်းရှင်းပါအချက်တွေကိုသဘောတူကြောင်းလက်မှတ်ရေးထိုးထားတဲ့တိုင်းသားတော်လှန်ရေးလက်နက်ကင်အဖွဲ့တစ်ဖွဲ့ဖြစ်ပါတယ်ကရင်ပြည်သူတွေကတော့ဒီကိစ္စကြောင့်ကရင်လက်နက်ကိုင်တော်လှန်ရေးသမိုင်းကိုထိခိုက်မှာတိုင်းသားတွေမျိုးလင့်နေကြတဲ့ Federal Democracy ပြည်ထောင်စုတိဆောက်ရေးမှာအဟန့်အတားဖြစ်သွားမှာနဲ့ကရင်တော်လှန်ရေးအဖွဲ့အစည်းတွေအားလုံးဘုံရန်သူကိုအတူလက်တွဲပြီးတော့မတော်လှန်နိုင်ပဲကွဲသွားမှာကိုစိုးရိမ်နေကြတာဖြစ်ပါရဲ့ရှင်ကရင်လူထုတွေကတော့နော်နံပါတ်1ကျွန်တော်ကတော့ကရင်မျိုးအဖွဲ့အစည်းတွဲထားပြီးတော့ကွဲတာကျွန်တော်မမြင်ချင်ဘူးနံပါတ်2မပီကျွန်တော်တို့ကလည်းရှိ KNU ဘိုခိုနဲ့တပ်မဟာတွဲမှာရှိနေတဲ့ခေါင်းဆောင်တွေနီနီဆက်လက်တွဲလုပ်ကြပြီးတော့မှဒီအခုလည်းရှိပုံရတူဖြစ်တဲ့ဆက်အနာရှိကျွန်တော်တို့ဘယ်လိုတိုက်မလဲဆိုတာကိုတော့ဒီလိုကတိုက်ဖို့လိုတယ်ဘိုခိုကတစ်မျိုးခရင်ကတစ်မျိုးဖြစ်တာကျွန်တော်ကတော့ဟိုတိတ်မမြင်လို့ပေါ့နော်မမြင်လို့နော်ဒီနံပါတ်3နော်ကျွန်တော်တို့ self determination ဖြစ်တဲ့ full self autonomy နော်အော်ဆက်ရှိနေဖို့လိုတယ်ဆက်ရှိနေဖို့ဆိုတာဒီ full autonomy ကိုဒီကြံတဲ့အရာစုတွေအစီအမပြုမယ်လေးစားမယ်ဒီဟာတွေဆက်တိုက်နော်နိုင်ငံရေးအနေနဲ့ပေါ်ပေါက်လာဖို့လိုတယ်ပေါ့နော်